ပြင်သစ်နိုင်ငံအာမီယံမြို့မှာရှိတဲ့ဘောလုံးကွင်းတစ်ခုမှာအကရန်လက်ရန်တစ်ခုပြိုကျခဲ့တာကြောင့်29ဦးဒဏ်ရာရခဲ့ပြီး5ဦးရဲ့အခြေအနေကတော့ဆိုရင်ရလို့သိရပါတယ်စတေမလာ30ရင်းကအာမီယံမြို့မှာရှင်ပြိုင်ကစားခဲ့တဲ့အာမီယံနဲ့လိုင်လီတို့ရဲ့လီဂူးတစ်ပွဲစဉ်မှာအခုလိုဖြစ်ပွားခဲ့တာဖြစ်ပြီးလိုင်လီအသင်းကဂိုးသွင်းယူနိုင်ခဲ့တာကိုအောင်ပွဲခံခဲ့ရမှာအရှိကိုစုပြုံတိုးဝေးတဲ့လူအုပ်ကြီးကြောင့်အခုလိုပြိုကျခဲ့တာဖြစ်ပါတယ်အဲ့လိုပြိုကျခဲ့တာကြောင့်ငါးဘီအမြင့်လောက်ကနေလူအများပြားလိမ့်ကြကုန်ပြီးတန်ရာရရှိသူတွေဟာခေါင်းတွေရင်ဘတ်တွေနဲ့ပိုက်တွေမှာထိခိုက်တန်ရာရခဲ့ကြတာဖြစ်ပါတယ်လို့စစ်ဘက်ဆိုင်ရာအာဏာပိုင်တွေကပြောပါတယ်ဒီလိုပြောကြခဲ့တဲ့အတွက်ပွဲချိန်16မိနစ်မှာဒိုင်လူကြီးသောမက်စ်လီယိုနက်ကပွဲကိုရပ်ဆိုင်းခဲ့ပြီးကြက်ချင်ဤအဖွဲ့ရင်းနဲ့အရေးပေါ်ကေဇယ်ရေးလှုပ်သားတွေဟာအဲ့ဒီနေရာကိုအမြန်ရောက်ရှိလာခဲ့တယ်လို့သိရပါဗျ။အခြေအနေတွေအလွန်ဆိုးရွားခဲ့တာကြောင့်ပွဲစဉ်ကိုရွှေ့ဆိုင်းမှုဆုံးဖြတ်ခဲ့တယ်လို့ပြိုင်ပွဲတာဝန်ရှိသူတွေကပြောပါဗျ။လက်ရန်ပြိုကျခဲ့မှုကြောင့်ခြေထောက်နဲ့ကြောမှာဒဏ်ရာရရှိခဲ့တဲ့အသက်21နှစ်အရွယ်ဂျော့ချ်ပီနယ်ကဖြစ်သွားခဲ့တာများဆန့်လွန်ပါတယ်။ဘသူကိုသွင်းလဲဆိုတာတော့မသိလိုက်ပါဘူး။ကျွန်တော်အပေါ်ကိုလူတွေပြစ်ကြလာခဲ့တာပဲသိပါတယ်။ဘာမှလည်းမကြ၊ဘာမှလည်းမမြင်တော့ပါဘူး။အရေးပေါ်ကေဇယ်ရေးသမားတွေကကျွန်တော်ကိုကေဇယ်နိုင်ခဲ့တာအရန်ကံကောင်းခဲ့ပါတယ်လို့ပြောပါတယ်။အာမီယန်အသင်းရဲ့အိမ်ကွင်းဖြစ်တဲ့ State Dealer Lee Kwon ဟာအသေးဆုံးဘောလုံးဝင်ဖြစ်ပြီးလူ 12,000 လောက်သာဆန်က1999ခုနှစ်မှာတိစောက်ခဲ့လို့သိရပါတယ်။အာမီယန်အသင်းဟာအခုရာသီမှာပြင်သစ်ရဲ့အဆင့်မြင့်ဆုံးလီဂ်ကိုတက်ရောက်နိုင်ခဲ့တာဖြစ်ပြီးကွင်းကိုတိုးချဲ့ပြင်ဆင်မှုတွေလှုပ်ဆောင်သွားဖို့ရှိတယ်လို့သိရပါတယ်။